အားလုံးပဲမင်္ဂလာပါရှင် The Black Cat Channel မှာကြိုဆိုလိုက်ပါရစေ။ဒီကနေ့ပြောပြတင်ဆက်ပေးမှာတော့စာရေးဆရာဒုံဝန်းတူရေးထားတဲ့ဆိုင်ကအစွဲဆိုတဲ့အဖြစ်ရမဇလန်လေးကိုပြောပြတင်ဆက်ပေးသွားမှာဖြစ်ပါရစေ။အခုဇလန်လေးမစားခင်ကျမတို့ရဲ့ Channel လေးကိုလည်း Subscribe လုပ်ပေးသားစပါအောင်ရှင်။မိမေရှင်လာပြီကိုမိဖို့ခမ်းမသမင်းရင်ချက်နေတော့ကြည်ပြာကထောက်ကြဖြစ်သူကိုတင်မောင်ရဲ့ခေါ်တန်းကြောင့်အင်ရှီတို့ထွက်လာပါတယ်။ကိုဆိုင်ကဝေးလာပြီ။ဟုတ်လားဈေးများလားကို။မများပါဘူး။ကိုကအလှစီဖို့မဟုတ်ပဲဈေးရောက်ဖို့ဆိုတော့သူများစီးပိတာအဟောင်းမဲဝေးလာတယ်။အော်ဟုတ်ကို။ကိုအဆင်ပြေလို့လားစီစဉ်ပါ။တားလိရော။အိတ်နေလေ။ဒါနဲ့မိမ။မနေ့ကကိုဈေးရောက်တော့ဖို့ဟင်းဒီရက်တွေယူပေးပါဦး။မနေ့ကသွားရောက်တော့မှလား။မပါအောင်လားရှင်။နာတော့မိမကြီးကိုတို့ตาလေးရှိရေးအတွက်အခုခရေကဆူဆောင်းရမယ်ဟုတ်ပါပြီရှင်ကျမယူထားပေးမယ်ဟုတ်ပြီလားကိုတင်မောင်နဲ့ကြည်ပြတို့မှာစစ်လက်စွာတော့ตาလေးဆွဲပြစ်တယောက်ရှိပါတယ်အအုံမို့ကိုတင်မောင်ကအရင်စစ်ကตาဖြစ်သူရဲ့ရှိရေးကိုလည်းအရန်ပူပန်ရှာပါတယ်တော့ရတဲ့လေးမို့ကိုတင်မောင်ကရွာထဲမှာထွက်တော်ဟင်းဒီဟင်းရများကိုယူကအမျက်တစ်ဆင့်စားပြီးထောင်စားလာတော့ရွာငယ်လေးတွေမှာဆိုင်ကနေလက်ရောက်ပါတယ်ကိုတင်မောင်ကမျက်နှာစစောထားပြီးဆိုင်ငယ်ဘေးနဲ့အတက်တက်ထားတော့ကျင်းလုံးထဲတို့ဟင်းဒီရွေးရများထဲကတစ်ဖက်ရွာငယ်လေးတွေမှာတွားရောက်ဖို့တခြားဈေးရွက်တွေမဦးအောင်စစောစစီထက်ရောက်ရပါတယ်။ဒီအလောက်ကသူတို့ဆောက်ဝတ်နေရေးကိုရာမကတာသမီတွေရဲ့အရှိရေးအတွက်ပါဆူဆောင်းရတာကြောင့်ကိုတင်မောင်နဲ့ကြည်ပြညာပြီးကလေးကဒီအလောက်ကိုပဲဆွေးနွေးဆောင်လုပ်ကင်ကြပါတယ်။အရင်ရောင်းနေတဲ့ဆိုင်ကမှပြတ်သွားလို့ယခုအခါဆိုင်ကအစ်တစ်ပြန်ပြီးအစားထုတ်ဝယ်လာခြင်းဖြင့်အစ်တစ်လို့ရဆွေးရတာတကယ်တော့ဒီဆိုင်ကလူငယ်တူရဲ့ဆိုင်ကဖြစ်ပြီးသိမ့်မောက်သွားကလူငယ်ကနေရာမှာတင်ပွဲချင်းပြီးတည်ဆုံသွား၍တန်ခဲတဲ့အခုဆိုင်ငယ်ကိုပန်ရှင်မဲ့ဖြစ်နေတော့သောဖခင်ဖြစ်သူကရောင်းရတဲ့တင်လွှင့်ထားခြင်းပင်ဖြစ်ချင်သောကိုတင်မောင်ကလည်းဆိုင်ငယ်လိုက်ဝင်နေတော့တိုက်ဆိုင်သွားကတည်ဆုံသွားသည့်လူငယ်လေးရဲ့ဆိုင်ငယ်ကိုလူငယ်လေးရဲ့ဖခင်ဖြစ်သူထံမှဈေးပေါပေါနဲ့ဝယ်လာခြင်းဖြစ်တယ်ဟုဇနီးဖြစ်သူကြီးပြဆက်စင်းမြန်မာကအဖြစ်မှန်ကိုသိလိုက်ရပါတယ်ဇနီးဖြစ်သူကြီးပြကလူတွေဖြစ်စီကိုမတုံ့ကောင်းဟုတားနေတော့လေမိကိုအရန်ရှိတာဒီကိုတင်မောင်ကတော့အတိဝယ်ကိုယ်ကများမှာဆိုရင်ဇနီးဖြစ်သူကိုအမျိုးမျိုးဖြောင်းပြကအိဆိုင်လေးကိုနားစင်းနေပါတယ်။တနေ့ကျတော့ကိုတင်မောင်အတွက်ကန်စုံမုံမောင်စားလိပြီ။အစောင်းရင်မှာကိုတင်မောင်ဈေးထွက်ရောက်ဖို့ဇနီးဖြစ်သူကဆိုင်ကနေတွဲစီထားတော့ဒီစီလေးထဲမှာဟင်းပြည့်ရဲ့ထည့်ပေးဖို့အိမ်ပေါ်ကနေယူဆင်းလာခိုက်။ဆိုင်ငယ်ပေါ်မှာလူတို့ဦးကအကြည့်ပြကိုဆူဆူဝါးဝါးဆိုက်ရှိနေပါတယ်။သူအကြည့်များဆောင်ကြည့်ပြလမ်းလက်ဆခြေလမ်းမြောက်ကိုရက်ကစက်သိမ်းဝေးတွေထားပြီးတကူလုံးခြေတော်မှတ်တုံဖြစ်နေပါတယ်။မိမဘာရဲ့လုံးနေရလဲ။တော့ထဲ့လေနောက်ဆက်လိပြီ။ဟုတ်ဟုတ်ကဲ့အနာဟုတ်ပဲအစဉ်ကလေးကရောက်နေမှမသိတဲ့အဲ့ဆာဖြစ်တဲ့ခေါတန်သားမှအိပြာတတိတွေဝင်လာပါတယ်ဆိုင်ငယ်ကိုစီးလိုက်တော့ခုနကတွေးနေတော်လို့တရားမရှိတော့ဘူးကြည်ပြာဟင်းဒီရွေးရညာထည့်ပြီးရောက်စားဖြစ်သူကဈေးသွားရောက်ဖို့ဆိုင်ငယ်ပေါ်တက်လိုက်ပါတယ်ကိုဆော့ဆော့ပြန်လာနော်အေးပါဒီအတိအနံ့တွေမြန်ကုန်ပြီးအစောကြီးပြန်လာမယ်မိမတာတားလေးကိုပြုဆိုင်ဟုတ်ကဲ့ပါကိုတင်မောင်ထွက်သွားပါပြီအစဉ်ကမနက်၃နာရီပဲရှိပါသေးတယ်ဒီမနေ့ကြည်ပြာရင်ထဲမှာကောင်းသူကိုခံစားနေရပါတယ်။အဲ့စားဖြစ်သူကိုတင်မောင်ကိုဒီမနေ့ဈေးသွားမရဖို့တားဆင်တော့လေ။တားမရဘူးဆိုတာသိရကြည်ပြာမသားတော့ဘူး။အစိမ်တွေကတဖြည်းဖြည်းနဲ့ညံ့နေဆောင်နေပြီ။တခြားဈေးတဲ့တွေကအိမ်ကိုပြန်ရောက်စားပြီးဖြစ်တော့လေ။ပြန်မရောက်သေးတဲ့ကကိုတင်မောင်မင်းဖြစ်ပါတယ်။တားရင်ဈေးဖြည်းနဲ့အတူအိမ်ရှိကလမ်းမစီကိုကြည့်ပြီးအဲ့စားဖြစ်သူကိုတင်မောင်ပြန်အလာဦးကြည်ပြာစောင့်နေမိပါတယ်။မမေတတိယပြန်မလာသေးဘူးလားဟင်။ပပီကလာတီတီတားနဲ့မိလာတော့တာလီဆွဲပြရဲ့အမေကိုကြည်ပြတစ်ချက်ပြုံးပြီးပြန်လာမှာပေါ့တားရဲ့ရင်ထဲမှာတော့ကအပူကြီးကိုဖယ်ကတာလီအမေကိုပြန်ပြေးလိုက်ပြီးဆန်ဆာများကိုဖယ်ရှား၍တာလီဆွဲပြရဲ့နှစ်ခုကိုကျဉ်းနာယူရစွာကြည်ပြနားလိုက်ပါတယ်ကြည်ပြကြည်ပြရောက်စားဖြစ်သူကိုတိမအောင်ဆောက်ရင်မိခင်နေအိတ်တော်နေခိုက်အင်းရှင်းမှာခေါ်တန်းကြောင့်ကြည်ပြနိုးရပါတယ်ရှင်ဘာလုပ်လဲငါဘာဟာအကျော်အောင်ကျော်အောင်ဆိုသူကကိုတိမအောင်နဲ့ဇေယျဖို့တငယ်ချင်းပဲအော်ကိုစောင်းမလားဘာကိစ္စလဲဟင်နေ့ရက်ကြတဲ့မောင်ရွာထိပ်မှာဆိုင်ငယ်မောက်လို့ဆုံးပြီရှင်ကြည်ပြစားလိုက်ရတော့စကားကြောင့်ဦးကောင်းတက်တဲ့ကိုမိုးဆွဖြစ်ချက်ပြီးရှင်တွင်းနှလုံးသားကိုအစစ်အေးနဲ့ပတ်ကဒါနဲ့အစစ်စစ်အမောင်မောင်ဝန်ထားတယ်လို့ပြီညက်ဝန်းအိမ်ကမြေကြီးများကပားပြင်ထက်တို့မိုးရီဆက်ပမာအပအစီးမြက်စွာအဆက်မပြတ်ရွာသွင်းနေပါတယ်အခုကိုတင်မောင်အလောင်းပြန်ပါလဲဟင်ရွာထိပ်လမ်းမဆုံးပါကြည်ပြာအမေကိုအုံးစော်ပြန်ပြေးလိုက်ပါတယ်။ညကြီးမိုးချုံကိုကြည်ပြာသားလေးကိုအချားပေးအိမ်မှာထားခဲ့တာရောက်သားဖြစ်သူအလောင်းရှိရလို့လိုက်သွားပါတယ်။အလောင်းစီရောက်တော့ကိုတင်မောင်ကဆိုင်ငယ်မောင်ပြည့်အရှင်ကြောင့်ပြဏတစ်ခုလုံးတုံးမရတော့အောင်ဒဏ်ရာတန်ဆက်တွေနဲ့ပေးမြတ်ထွက်နေပြီးခန္ဓာကိုယ်ကြီးကနေတတ်နေပြီဖြစ်ပါတယ်။
ဆိုအားဆုံးမှာမင်းနဲ့ရိုစီဝမ်ဘိုက်အစာအိမ်ကိုထိုးဆိုင်ထားခြင်းဖြစ်ပါတယ်။ကားလမ်းမတစ်ခုလုံးတွေးများရေစီးမျောသလိုညီရဲဆွဆွနေပါတယ်။အဖြစ်ဆိုလာတဲ့ရောက်စားဖြစ်သူရောက်အလောင်းကိုကြည်ပြပြေးဖက်၍ယူဆုံးမရဖြစ်နေမိပါတယ်။အတန်ကြာတော့ရွာသားများကဘာဆောင်မှတ်တွေကိုပွဲပေးပြီးအလောင်းကိုအိမ်တို့ပြန်တင်လာကြပါတယ်။အဲ့လိုအစိမ့်တွေကိုရွာထဲတည်လို့မရဘူးဆိုတာအလုံးကမိရောက်အနေနဲ့လားမသိတော့ပါ။ရွာထဲကိုကိုတိမောင်ရဲ့အလောင်းကိုတည်ဝင်တော့ငန်းသက်လျှောက်လုံးခင်းမြဝိုင်းရီဦးနေပါတယ်။ဒီပြန်ရောက်တော့အလောင်းကိုအိမ်ပေါ်လို့တင်ကအင်းကြီးဆင်းမြကကြည်ပြအိမ်လာ၍ကြည်ပြကိုနှစ်သိမ့်အားပေးစကားပြောကြပါတယ်။အလောင်းကိုကိုတဲ့ကိုတင်မောင်ရဲ့တင်ငယ်ဆင်းမြကလည်းကိုတင်မောင်ကိုပေါ်မှစီးကြနေတော့တွေးမြနဲ့တကူလုံးပြစ်တင်နေပါတယ်။ကိုတင်မောင်အလောင်းမှတွေးမြကိုရင်းနှီးစီစားကခြေပေးဆိုးလိုက်ပြီးတနခါတွေလင်းပြီးအမွေးနဲ့တားစီးမြများထွန်းကသမင်းဆက်ရင်းချက်များကိုကောင်းရင်မှထားပြလိုက်ပါတယ်။ကြည်ပြကဆက်စားဖြစ်သူကိုတင်မောင်ဘေးမှတရှုပ်ရှုပ်နဲ့ငိုယူနေပါတယ်။အဖြစ်ဆိုးလိုက်တာကိုတင်မောင်ရဲ့ရှင်မရှိရဲကျမတို့တာမီဘလို့နေရမလဲရှင်လည်းကျမတို့စိတ်မဆောက်ဘူးဆိုအခုတော့ကျမတို့ထားခဲ့ပြီလားကိုတင်မောင်ရဲ့ကျမတို့စကားထပ်ပြောပါဦးမမေပြပြအဲ့နေရာလားဟင်ဟုတ်ဘူးတာလီမမေတို့ကိုထားသွားပြီပြပြဆုံးပြီတာရဲ့တာလီဆွဲပြေးကိုကြည်ပြဖက်ပြီးငုံရတော့အင်းကြီးချင်းသူတွေရတယ်ကြည်ပြတို့တာအမိဘောတနာစင်လာကမျက်ရည်မခိုင်တဲ့သူတွေလည်းဝိုင်းရငိုယူနေပါတော့တယ်အဲ့ညာတရလုံးတွင်းညီနဲ့တွေရပြီးတညလုံးခွေးတွေဥနေပါတယ်။တချို့ဆိုကိုတိမောင်ကရွာတွေပတ်ပြီးငိုယူနေတယ်လို့မြင်သူတချို့ကပြောကြတယ်။ကောင်းနေမနေရောက်တော့ကိုတိမောင်ကိုတချို့ဖို့စီစဉ်ကြပြီးမိလေရောက်တော့ကိုတိမောင်အလောင်းကိုတင်းနေလို့ကမိတူစားပါတော့တယ်။ကျင်းဒီရုပ်ဝေးမှာလာရောက်သောဆွေမျိုးများကကိုတိမောင်ရဲ့အဖြစ်ကိုမြင်တော့စိတ်မကောင်းစားပါ။အစိမ့်တင်နဲ့အသေးဆုံးတော့ကိုတိမောင်ကမစွတ်လို့ပြီ။နောက်ရောက်တာနဲ့ခွေးများကကြည်ပြားတို့အိမ်ကိုအဆက်မပြတ်ဦးဟောင်းနေပါတယ်။အိုးအစာများဆုတ်ပြတ်ပြီးတကူလုံးတွေးမြန်းနေပေစံကအင်းရှိမှလာရက်နေတော့ကိုတိမောင်ကိုညာဘက်အပေါ်ပါသွားတတ်တဲ့အင်းကြီးဆင်းညာကမစားခဏတွေးစားရပါတယ်။ဒီအဆောင်တွေကိုကြည်ပြတိရဲ့စိတ်မကောင်းဖြစ်မှဆိုပြီးအင်းကြီးဆင်းညာကကြည်ပြကိုမပြောကြပါ။တနေ့ကြည်ပြကမိဖို့ခမ်းမှသမီးရင်ဆက်နေတော့အင်းရှိမှတားရေးဆွဲပြေးကတဟားဟားရည်၍ဘသူနဲ့ကစားပါလိမ့်ဆိုပြီးကြည်ပြထွက်ကြည့်တော့မိသူတူတူတယောက်မှမတွေ့ပဲတားလေးတယောက်ထဲကရင်မောနေပါတယ်။ဟဲတားလေးဘသူနဲ့ကစားနေရုံကွယ်ပြပင်းနဲ့ကစားနေတာမိမိရဲ့ဟမ်တာလီဖြစ်လိုက်တော့အဖြစ်ကြောင့်ကြည်ပြာရင်နဲ့တိုင်းတိုင်းဖြစ်သွားပါတယ်ကိုတိမောင်မစွတ်သေးလေးကိုကြည်ပြာတိလိုက်ပါပြီအဆောင်လေးဆိုတော့ကိုတိမောင်ကအဆုတ်ပြက်နေတော့အင်းစီနဲ့အင်းမခဲခဏခဏစကားလိုက်လို့နေဆင်းပင်ကိုတိမောင်မရှိတော့ကြည်ပြာတို့အိမ်ကြီးကရင်မောတမီမစားရတော့ဘူးစီးသူမဲနေတဲ့ဆိုင်ကြီးကိုအင်းရှိမှရက်ထားပါတယ်တနေ့တော့ဦးလေးစီးတယောက်ကကြည်ပြာတို့အိမ်ရှိမှရက်ထားတဲ့ဆိုင်ကြီးကိုလာရွေးတောင်းဝေပါတယ်ကြည်ပြာကအမြောင်းဆင်ပါသူရကြဆုံးမှလည်းဒီဆိုင်ငယ်ချောင်းမှုနောက်ထပ်လူကမဆုံးရှုံးချင်၍မရောက်ဖို့အကြင်ကြင်ညင်းပေမဲ့မရပါထိုဦးစီးကကားတစ်ယောက်ထဲသာရှိပြီးတာဖြစ်သူကဆိုင်ငယ်လိုချင်၍တတတပူစာကဖခင်ဖြစ်သူကအတိဝယ်ရင်ပတ်ဆက်မှာတက်နိုင်လို့အဟောင်းကိုယ်တာရှာဝေနေပါတယ်နောက်ဆုံးကြည်ပြလည်းညင်းမရတဲ့အဆုံးစီးသူမဲနေတဲ့ဆိုင်ငယ်အဟောင်းလေးကိုထိုဦးစီးကိုရောင်းလိုက်ပါတယ်ထိုဦးစီးကဆိုင်ငယ်ကိုအိမ်တို့အမောင်မြန်ကတာဖြစ်သူကိုပေးစီလိုက်ပါတယ်တာဖြစ်သူကသူ့လိုချင်သောဆိုင်ငယ်ရရွေ့ပြုံးပြွှေနေပါတယ်ဖခင်ဖြစ်သူကတာလီပြုံးပြတော့ပီတိအပြုံးမျိုးဝေစာနေရသူအပြုံးပီတိကဦးလေးစီမျက်နှာပြင်တို့ခဏလာရောက်လာပါတယ်တပတ်လာကြတော့ကြည်ပြာစီမအဆိုင်ငယ်ဝေရတော့ထိုဦးကြီးရဲ့တာသူစင်းရောဆိုင်ငယ်နဲ့ဆယ်ပင်ကားဝင်တိုက်၍နေရာမှာပြေးစီမိတင်ဆောင်သွားတယ်ဟုသာပြလိုက်ရပါတယ်သူတတိယကိုကြတော့ကြည်ပြာစိတ်မကောင်းဖြစ်မိပြီးအဲ့ဒီနေရာထိုဦးကြီးရဲ့တာမဆုံးခင်မှာတော့မနေ့ကစောထိုဦးကြီးကထပြီးအိမ်ပေါ်ကနေဆင်းလာတော့အိမ်အောက်မှာရက်ထားတော့ဆိုင်ငယ်ပေါ်တို့လူတစ်ယောက်ခွာထိုင်နေတယ်ကိုတွေ့လိုက်ရတယ်အဲ့လူကထိုဦးကြီးကိုကြောပေးထားတာကြောင့်မျက်နှာမမြင်ရပေ။ပေးစားတာတခုကအဲ့ဒီလိုဝတ်ထားတော့အင်းကြီးတွေကဆုတ်ပြက်ပြီးတကူလုံးသွေးများပေးစံနေတယ်။နောက်ကနေအရက်အမောင်းကိုဖတ်မရရင်တော့လူငယ်အရွယ်ပဲရှိပါတယ်။ထိုဦးကြီးကမျက်နှာအဆုံကိုပုတ်တက်ပြီးပြန်ကြည့်တော့ဒိုးလူငယ်မရှိတော့ပေ။ထိုဦးကြီးကလည်းသူ့ရဲ့အမြင်မှားတယ်ဆိုပြီးစိတ်ရဲဘာမှမထားပါ။နေ့နေရောက်တော့တားဖြစ်သူရဲ့တငယ်ချင်းတယောက်ကဦးကြီးရဲ့ဒါဆေးဘင်းကနဲ့အတိုက်ခံရတယ်ဆိုပြီးလောစကြီးပြန်လာခေါ်ရလိုက်သွားရပါဖြစ်သူကအချင်းပြစ်တဲ့နေရာမှာပြီးတည်ဆုံသွားပြီးဖြစ်နေပါတယ်မနေ့ကအစားကိုပြန်စင်းစားတော့သူကိုယ်တိုင်ပေါ်ဆမှုကြောင့်ဒါလေးအခုလိုဖြစ်ရတယ်လို့ဆိုပြီးပါဖြစ်သူအသက်ယူဆုံးမရဖြစ်ကထိုဆိုင်ကြီးကိုဖျက်ဆီးပြီးမီးရှို့ပြစ်လိုက်ပါတော့တယ်ဟုတ်ကဲ့ဒီနေ့ကတော့ဒီလောက်ပါပဲနော်နောက်ရက်တွေမှာလည်းအခုလိုစိတ်ဝင်စားစရာကောင်းတဲ့ဖြစ်ရမယ့်ဇာတ်လမ်းတွေကိုပြပတ်တင်ဆက်ပေးဦးမှာမို့ဆက်ဆက်ဆောင်ရွာပေးကြဖို့အမေနဲ့ဦးနော်အခုဇာတ်လမ်းလေးကိုအဆုံးထိနားဆင်ကြံစားပေးကြတဲ့သူများလို့ကိုစိတ်နှလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်ကျမရိုင်းကျေပါ